Venga, va. Da, nege mai meo ka yan mi shan. Nya ba so ka ye yan di la la thi pye ye. Nya ma aim pyan la me so yin chu pyo wa le. Ka ne ya tha bo ma shin ma ja so. Mi ba chan da la khong yu sia yi ma hou. A ha yu ta ka ma ma ta ya bu. Ba so nya ma lwet lat chin da me ti. Nge nge de ya di lo meo atai wai ne mwe la lo ma lwet lat khen la so. A ha wa ma jin ma nat de phet bu ya nge nge de ya.ညီမအဖေဆိုရင်သူဒီဟာရဲ့အပုံလုံးကိုသူ့လောက်အားမှုနဲ့အဲ့လိုသူစူးစမ်းခဲ့လို့အပုံရတော့သူ့ကိုသူချိန်နှက်ဆရာတွေအများကြီးပဲအဲ့လိုပုံစံကြိုင်အများကြီးပေါ့ညီမကျတော့အခုမှစပြီးကိုပုဆန်ကိုရှာနေတာ27နှစ်ကြာမှတည်မှမိဘရှာထားတဲ့ luxury ဟာတွေကိုပဲထိုင်ပြီးတာယာနေလို့အဆင်မပြေဘူးလို့ထင်တယ်ဒါရီတွေ့ရတာညီမလေးကြည်ပြင်းအိမ်ကိုလာလေတာပါဟုတ်ဒါကဟိုညီမမိဘနေအိမ်မှာဟိုအဖွားလည်းနေရညီမလည်းအရင်တော့ဒီမှာနေရကိုကကြအသင်းမှာနေတော့ဒီမှာတိတ်မနေပြည့်ဘူးအခုအလုပ်တွေရှိရမှပြန်လာဖြစ်တာဟုတ်ညီတော်ချန်နယ်ကလည်းနည်းနည်းလက်ကြပြီပေါ့ဟုတ်ချန်နယ်မှာတော့ဘာမှတိတ်ရှိကားနေထားတယ်ဒါကနေခင်းမိုင်းမျိုးကားရမ်းမရှိညာဘက်ဆိုကားရဲ့အရင်ဒီလောက်လောက်ထိပြည့်ရညီမအိမ်ပြန်လာမယ်ဆိုရင်ကြိုပြောရတယ်ကားနေရထားဖို့မရှိမှကြလို့အဲ့လိုမျိုး okay သိတော့မသိအများကြီးဘာလို့ဆိုဆိုင်တစ်ဆိုင်ကိုနှစ်စီးသားမသိအဲ့လိုရှိရဆိုတော့အများကြီးပဲဆိုင်ရကားရအကုန်လုံးကဆိုင်သိမ်းပြီဆိုဒီကိုပြန်လာသိမ်းရအကုန်လုံးဒီမှာဖိုးထိတ်ထိဆိုတော့မနက်ခင်းအစောဆုံးထွက်မဲ့ကားဆိုထိတ်မှထားတာဟိုနောက်ဆုံးမှဆိုရင်လုံးဝကားရအကုန်လုံးက10စီး15စီးလောက်ရွှေ့ရဆိုအဆင်မပြေအဲ့လိုမျိုးနည်းနည်းစဉ်းစားအိမ်မှာငယ်လေးတည်းအခုရေးဒီကြီးလာတယ်ဒီရဟုတ်ဟုတ်ညီမကစင်ကာပူမှာမွေးရအဲ့ပြီးတော့ဘယ်နှလားလည်းမသိဘူးဒီရောက်လာရောက်လာတော့အဲ့တော့ကတော့ဒီလိုပုံစံမဟုတ်တော့အိမ်အဟောင်းဝင်းကွာဟိုအရင်ထဲကစောက်ထားတာညောအဖေရဲ့အမေဟိုအဖွားရှိတဲ့သူ့လက်ထက်ထဲကဒီအိမ်ရှိတာပြီးတော့အဖွားဆုံးပြီးတော့အဖိုးကလည်းအမွေခွဲကျင်တယ်ဆိုတော့ဒီအိမ်ကိုပေးလိုက်တာတခြားအမျိုးတွေဟိုဘက်ခြမ်းနေမှာနေကြားရောတိုက်လာနေကြိုက်ပါလေဟိုအရင်မယူးပေါ့ဘယ်လိုပြောမလဲညောင်းကားဆိုရင်အဲကွန်းကောင်းရင်အဆင်ပြေပြည်စုံနဲ့ဒီတယောက်အနေနဲ့မွေးဖွားတာလည်းဟာတိတဲ့ခါမှာပေါ့ဘယ်လိုလေးစိတ်ကြတာမိလဲအဲ့ဟာယူတစ်ခါမှမตายရဘူးဘာလို့ဆိုညောင်းကလွတ်လပ်ချင်တာပဲတည်ငငယ်တည်းကဒီလိုမျိုးအတိုင်းဝိုင်းနဲ့မွေးလာလို့မလွတ်လပ်ခဲ့တာဆိုအဲ့ဟာဝယ်မကြင်မနဲ့တည်းဖြစ်ဘူးရငငယ်တည်းဟိုးဘာမှမသိတော့ကြာတည်ရမှာအယုတ်တွင်ဟိုကလိုချင်တဲ့တရားလိုချင်တဲ့အဲ့ဟာအကုန်ရရကွာဒါပေမဲ့ကြီးလာတော့အဲ့လိုအရင်လည်းမဘာမှလည်းမတောင်းအဲ့လိုမိဘချမ်းသာတာဂုံယူစရာကြီးမဟုတ်ဘူးတကယ်မှာမိဘလုံးစာထိုင်စားနေတာဂုံယူစရာကြီးမဟုတ်ဘူးညီမအဖေဆိုရင်သူဒီဟာရဲ့အကုန်လုံးကိုသူ့လောက်အားမှုနဲ့အဲ့လိုသူစူးစမ်းခဲ့လို့အကုန်ရတော့အဖေကကြတော့သူ့ကိုသူချိန်နှက်စရာတွေအများကြီးပဲအဲ့လိုဂုံယူစရာကြီးအများကြီးပေါ့ညီမကကြတော့အခုမှစပြီးကိုပုဆန်ကိုရှာနေတာဒါတော့မှအရင်မလွတ်သေးဘူးမိဘကလည်းအားကိုရရရှိရဲဆိုတော့ဟိုကိုတကယ်လုတ်ပြီးတော့ကိုတကယ်ရှာနိုင်မှသာဂုံယူစရာလို့ထင်တယ်အဲ့ဟာကြောင့်အရင်လည်းဘာမှလည်းတိတ်မတောင်းဟိုအဖေကလည်းအများကြီးမစီဘူးကွာဒီဟာကငါကိုဆိုအနောက်မှာပဲထားတာအဲ့လိုဟိုပွဲတွေပါရှိရအရင်အရေးကြီးရင်အဖေကတောင်ထုတ်စီရပြီးတော့အဖေကအမေနဲ့ညီမကိုလည်းအရင်စီးစေခြင်းနဲ့ဒါညီမကဘယ်မှလည်းတိတ်အဲ့လိုပွဲတွေလည်းတိတ်ရှိရမှာမဟုတ်တခါလေကြောင်းပွဲတွေအဲ့လိုတစ်နှစ်မှတစ်ခါတော့ဆိုထုတ်စီရကိုဟာကိုလေကျန်တဲ့ခါတော့အဖေနဲ့လိုက်တဲ့ချိန်ဆိုစီးရတယ်ဒါပေမဲ့ဓာတ်ပုံရိုက်တဲ့ခါရယ်ဆိုရင်ဒီကားနဲ့ခဏခဏဓာတ်ပုံရိုက်ပွဲအဲ့လိုမျိုးဆိုရင်တော့ထုတ်တယ်ဘယ်တော့မောင်းဘူးလားဟုတ်မောင်းမှုရဲ့ဒါပေမဲ့တယောက်တည်းမမောင်းမှုဘေးမှာအဲ့လိုကားဆရာတယောက်ပါကားဈေးကြီးရော့အဖေကလည်းအဲ့လိုအဖေကတယောက်တည်းမောင်းနေတယ်လို့ပြောရင်တော့ပေးမောင်းမလားမသိဒါပေမဲ့ဟိုတယောက်တည်းမောင်းဆရာလည်းမလို့လေကားကိုဘယ်မှလည်းယူသွားဆရာလည်းမလို့အရှိကြီးလည်းရှိကြီးအဲ့လိုမောင်းရလည်းခက်တယ်ဒီဟိုင်းစီးဖို့လည်းမလို့ဆိုတော့အရင်ကမမောင်းအဲ့တော့လူငယ်ပြင်မဲ့ luxury ဆန်တဲ့ဟာတွေဘာလို့မကြိုက်တာဟုတ် luxury ဆန်တဲ့ဟာတွေကြိုက်ရင်ကိုပုံပြီးတော့ပြင်မနေတယ်လို့အဲ့လိုမျိုးအဲ့ဟာတွေဝယ်ဖို့လေပတ်စံရှိနေရမှာညီမကကိုယ့်ကိုဒီတိုင်းလေးစိတ်ချမ်းသာနေပြီဆိုရင်ဘာမှလည်းအများကြီးလည်းဝယ်စရာမလိုဘူးဆိုရင်ကိုယ့်ကိုဘဝကအေးချမ်းချမ်းနေလို့ရတယ်ကွာကိုယ်ကဒီကောင်းနိုင်မှကြိုက်တယ်ဆိုရင်ကောင်းနိုင်ကိုဝယ်နိုင်ဖို့သက်လွတ်ကြီးလိုက်ရှာနေရမှာသိရမှာအဲ့လိုအရင်မကြိုက်တော့လည်းဝယ်စရာမလိုတော့ကိုယ့်ကိုပိုတက်တာတကယ်လို့ပတ်စံအရင်ပေါ်သွားတဲ့အချိန်ကျရင်ဆိုကျင်းတဲ့ကားကြအဲ့လို Hummer အကြီးတကယ် military မှာသုံးတဲ့ Hummer ကြီးလေအဲ့ဟာကမှ matte black လို့ကျင်းတာအဲ့လိုမျိုးဒါပေမဲ့အဲ့ဟာဒီတိုင်းမဲစဉ်းစားရမှာမရလဲပါမဖြစ်ဘူးအစ်မကြေကွဲနေ Army military Army ဘယ်လုံးအကျဉ်းရင်လေအကျဉ်းဟုတ်တယ်အဲ့ဟာ
အဲ့လိုကားရအရင်ကြီးနေမယ်လို့မထင်ဟုတ်တယ်အရင်ကြီးမှာပေါ့ဒါပေမဲ့အဲ့ဟာအဲ့တစည်းတည်းမဟုတ်ဘူးပေါ့တကယ်လို့ကားရှိမယ်ဆိုရင်ညီမအသေးကြီးလည်းရှိမှာပေါ့ဒီဟာကတော့အဲ့လိုစိတ်ကူးရင်တော့မရတော့လည်းဘာမှဖြစ်ပါဘူးအရင်ကောင်းမယူတမီသားဆိုတဲ့မှာပစ္စည်းတွေအကုန်လုံးကတူတူရှိနေပေမဲ့အဖေကဒီပစ္စည်းကိုသုံးရတာနဲ့ညီမသုံးရတာနဲ့ဆိုရင်ခံစားချက်ချင်းတူမှာမဟုတ်ညီမဆိုကြီးလဲကြီးနေပြီအဲ့လို20နှစ်ကြာမှတည်ရင်မှဟိုမိဘရှာထားတဲ့ luxury ဟာတွေကိုပဲထိုင်ပြီးတာရနေလို့အဆင်မပြေဘူးလို့ထင်တယ်ဒါညီမတယောက်တည်းမဟုတ်ဘူးဘယ်သူပဲဖြစ်ဖြစ်ပါဒါပေမဲ့အဲ့လိုလုံးနေလူတွေလည်းပုတ်ခတ်တာတော့မဟုတ်ဘူးဒါလူတယောက်နဲ့တယောက်မတူဘူးပေါ့အဲ့လိုညီမကအဲ့လိုမဟုတ်ဘူးလို့ပြောချင်တယ်အဲအရင်ပတ်စံပေါ်နေပြီဆိုရင်တော့အဲ့လိုရေကူးကန်နဲ့ခြံကျဲကျဲကျဲနဲ့လို့ထင်တယ်ဟိုဒီလမ်းမမှာမဟုတ်ဘဲနဲ့လေအဲ့လိုမျိုးအိမ်ရမှာတော့ပါအဲ့လိုမျိုးအမ်ခုနအဟမာကားလိုချင်တယ်ခုနအဲ့ဒါတော့ကြာပြီထင်တယ်ဖက်တပ်ပုံဆိုင်လည်းမသိဘူးဆိုင်းမုံထူးလည်းမသိဘူးသူစမှာအဲ့ဟာလုံနေတာတွေ့ရပါတွေ့ရဆိုညောင်းတွေ့ရမို့အဖေတွေ့ရအဖေကအဲ့လိုမျိုးနည်းနည်း like extra ဖြစ်တဲ့ဟာဆိုရင်ကြိုက်တာလေဆိုတော့အဲ့လိုမျိုးဟိုစိတ်နေကြောက်တွေပါတက်တဲ့ဟာလေးလှုပ်ချင်တယ်ဆိုတော့မိသားစု၄ယောက်ထဲပဲနေရောအဲ၄ယောက်ပုံမှချိတ်တယ်ဒါကအဖေပြောအမေပြီးတော့အဖွားနဲ့ညီမနဲ့ဒီမှာဆိုရင်လုံးဝမတူဘူးเนาะကြည့်အဲ့တော့ဟောအရင်တော့အဲ့လိုအဖေရိုက်ခိုင်းလို့ရိုက်ရတဲ့ဟာရေအများကြီးပဲမနောင်မမေပြောအဲ့လိုမျိုးဖေးရိုက်ခိုင်းလို့ရိုက်မယ်ဆိုရင်လည်းအဲ့လိုတမိသားစုလုံးကအရောင်ကတူနေရတယ်ဆိုရဲဟာရင်အဲ့လိုမျိုးဘာလဲတော့မသိဆိုဒီမှာလည်းအရောင်ကတူနေတယ်ဟိုလူမန်းတိတက်ဆပြီးတော့ပြီလာပြီဆိုကြတဲ့ကကိုယ့်ရဲ့နေခြင်းနေထိုင်မှုစတိုင်အောင်ကြောင်းသွားလာနေရောမသိတဲ့ဆတော့ကတော့ကုပုန်တန်းဘယ်လိုနေခြင်းလဲဆိုတာမသိတော့မိဘတွေထားတဲ့ပုံစံလေးပေါ့နော်မဟုတ်တော်တော်ကြီးငငယ်တဲ့အဲ့လိုစကားပြောတတ်တယ်စဉ်းစားတတ်တဲ့ကမိဘတွေထားတဲ့ပုံစံကိုလုံးဝမနေခြင်းတော့ငုံငယ်ငယ်လေးတဲ့ဒါပေမဲ့အဲ့တော့ကျတော့ယုံထွက်လို့မရဘူး။ဘာလို့ဘာမှလည်းမလုပ်တတ်သေးဘူး။ထွက်ပြေးလို့လည်းမရဘူးဆိုတော့ဒါပေမဲ့ကြိတ်မိတ်နေရငယ်ငယ်ကဆိုရင်အဲ့လိုမျိုးအထင်းနေရညာဘက်တယောက်မနဲ့တယောက်ကိုတယောက်တည်းတခန်းတော့နေလို့မရဘူး။တော်တော်ကြီးတဲ့အထိရှစ်တန်းလောက်လာမသိဘူးအထိအဲ့လိုနောက်တယောက်ကလာလာအေးရဘာလည်းမသိရဟာ။အဲ့တော့အရင်ကနေစိတ်တူရငယ်ငယ်ကဆိုပောက်ကွဲပြီးတော့တင်မအခန်းထဲမှာကိုတယောက်တည်းဘာလို့လို့ရမှာလဲ။အဲ့လိုမျိုးဒါပေမဲ့နောက်ပိုင်းကျတော့ဟိုးငယ်ငယ်တည်းကလည်းအမင်နဲ့ပဲအိတ်စေခြင်းနဲ့အဲ့တော့၅တန်းလောက်ထိကွာညောဆိုဘယ်အိတ်ချင်ဦးလေအဲ့လိုကိုယ်တောက်တဲ့အိတ်ချင်လေဆိုတော့အဲ့တော့ကလည်းနည်းနည်းအတိုက်ခံနေဖြစ်တယ်ကြီးလာတော့ဘာမှမပြောတော့ပါဘူးတောက်တဲ့အိတ်ရတာပေါ့ဒီအဖေရိုက်ခိုင်းတဲ့ဟာရေအကုန်လုံးဆိုရင်ဟိုဓာတ်ပုံဆရာတွေကအစမြင်တဲ့အတကုံပြုံးခိုင်းတာမပြုံးလို့မရဘူးဒီလိုဖိုတိုရှုတ်တွေလည်းမဟုတ်ညောကအရင်မပြုံးတတ်တာအမေကလည်းအဲ့လိုပဲအမေပြုံးနေတမျိုးကြီးလိုဖြစ်နေတယ်နော်ညောကအမေနဲ့အဟတူရအရင်မပြုံးတော့အဖေကကြောက်တော့ဟိုအရင်ဟိုအယောင်လဲကောင်းတယ်တည်ရမှာလုံးဝ marketing ချစ်စေတယ်ပေါ့ညောင်းကနဲ့ညောင်းကအမေကကြောက်နည်းနည်းမျက်နှာအဲ့လို resting bitch face အဲ့လိုနည်းနည်းလူချစ်ချင်စရာတိတ်မရှိဘူးကြီးလိုက်အဖွားလည်းအရင်ပြုံးမှာဒီတခြားအိမ်အခန်းကတော့ညောင်းကထားတဲ့ဟာတွေပဲဟိုအိမ်ကအဖေအမေကြိုက်တာလို့ထားတာဒါပေမဲ့အဖေနဲ့အမေကအကြိုက်လုံးဝမတူညီမကအမေနဲ့အကြိုက်ပိုတူတယ်ဒီလိုနည်းရှင်းရှင်းလေးပိုဆန်တာလေးအဲ့လိုမျိုးအဖေကကြောက်အဲ့လိုနည်းနည်းတရုပ်လိုမျိုးဟိုလို pattern စီအဲ့လိုရှုပ်နေတဲ့ဟာကိုလည်းကြိုက်တာဒီဟိုအပေါ်ရောက်ရင်တွေးလိုက်မယ်အမီးဆိုင်ဆိုရင်လေအမေကအဲ့လိုရှင်းရှင်းလေးနဲ့လှလှရှည်ရှည်လေးဟာကိုရွေးထားတာအဖေကကြောက်အဲ့အခုရွေးထားတဲ့ဟာကိုရွေးထားတာဟာရန်နေဖြစ်ပြီးတော့နောက်ပိုင်းအဖေကြိုက်တဲ့ဟာပဲယူလိုက်ရညီမဆိုရင်အမေလိုမျိုးအဲ့လိုရှင်းရှင်းလေးကြိုက်ဒီဟာကသမင်စာကံမအောင်မိသားစုနေတဲ့လက်စုံစားပြစ်လားဘယ်လိုချင်းနေလို့ပို့ပြီးတော့သမင်စုံစုံစားပြစ်ဟုတ်ကအခုကကြာညောင်းဒီမှာလည်းမနေဘူးဆိုတော့တခါလေးအဖေကတတိယရယ်ဆိုတော့သမင်လာစားပါလားဆိုတော့ညောင်းအားတဲ့ရက်ကိုကြိုပြောလိုက်တယ်အဲ့ဆိုရင်အဲ့ညောင်းကအိမ်သမင်လည်းအရင်မကြိုက်ဘူးအဲ့လိုပိုးစားပိုးကြိုက်တယ်ဆိုတော့အဲ့လိုမျိုးရက်တွေဆိုမှားကြွေးတယ်ဒါပေမဲ့ငကိုဆိုရင်လည်းဟိုအရင်တော့ပြောပြပါတယ်အဲ့လိုမျိုးတောင်းတော့ကလိုင်းနဲ့မတူဘူးလေအဲ့လိုကိုဟာနဲ့ကိုအလုံးရှုံနေတဲ့လူကြီးပဲဆိုတော့စုံဖို့လည်းခက်တယ်အရင်လည်းမစုံဘူး
အောက်မှာခုနပြောတဲ့အဖေနဲ့အမေနဲ့အကြိုက်မတူဆိုတာညောအမေနဲ့တူရယ်ဆိုတာဒီဟာကြီးကအဲ့လိုတလုံးလုံးတက်တက်ကြီးအဲ့လိုမျိုးဘိုင်းလည်းမနေဘူးအလုံးလိုက်အစ်စ်လိုက်ကြီးကိုအဖေကအဲ့လိုပြူပြဲပြဲကြီးကြိုက်တာပေါ့သူကလဲဝရနေတာဆိုတော့အဲ့လိုပဲအကုန်လုံးပြူပြဲနေလှရယ်လို့ထင်တာတောင်းတော့အကြိုက်မတူပေါ့ဆိုတော့ဒီဟာကအဖေကြိုက်တဲ့ဟာအမေနဲ့ညောကြိုက်တဲ့ဟာဟိုအွေမခံနိုင်ဘူးဒီဟာတုံးနေတယ်နော်ညောစပင်ဒီလောက်မရှိတော့ว่ะလေအဲပုံနဲ့အတူတူပဲစပင်ကဒီလားရှင်မှုပြီးတော့ရုပ်ကငငယ်တော့အဖေနဲ့တွေ့ကြီးကအမေနဲ့တွေ့လို့ထင်တယ်ပြီးတော့စိတ်ကကြတော့အမေလိုစိတ်မာတယ်အမေလိုစိတ်မာတယ်ဆိုတာလူအတိုက်ခိုက်ခံနိုင်တယ်ဒါပေမဲ့အဖေလိုစိတ်မမာဘူးဆိုအဖေစိတ်မာရင်ကြာသူက stress အရင်ခံနိုင်တယ်ဒီအလုံးမှာ stress အရင်များတယ်မျိုးညောဆိုအဲအဲထဲကတသေးလေးအောင်မခံနိုင်ဘူးအာယုံတော့မခံနိုင်ဘူးအဲကြောင့်ဆိုအမေနဲ့နှစ်အောင်လုံးကစိတ်မာတယ်မှာစိတ်မာချင်မတူညောအမေနဲ့ပို့တူတယ်လူရလာဆဲလဲခင်မဆိုင်ရတယ်ပို့တူတယ်ပြီးတော့ဟိုကိုလုံးဆိုရင်အဲ့လိုမျိုးနည်းနည်းတောင်းတောင်းရှိတာအမေနဲ့တူအဖေကနည်းနည်းနုအမေကလည်းအကြမ်းခံညောညောအကြမ်းပလန်ဒီလမောင်းကဒိတ်တွေကမှတ်သားနဲ့လုပ်တာဒီဒိတ်တွေကညောကဘောမှာအရေးကြီးတဲ့လူတွေရဲ့မွေးနဲ့ဘသူတွေလဲလို့ပြောတာဟိုအတိအကျတော့မပြောတော့ပါဆိုတိမှလည်းမဟုတ်ဆိုဒီအပေါ်ဆုံးဟာဒီညောင်းပိုင်းရှင်တိုင်းကူညီမှုတင်ရအမ်ကျန်တဲ့ဟာတွေကအဲ့လိုမောင်နှမလိုချစ်တဲ့အကိုတွေအကုန်လုံးဒီတင်းနဲ့တုံးနဲ့၅ရောင်တော့တငယ်ချင်းပေါ့ဒါပေမဲ့အကိုတွေလိုမျိုးအရင်ချစ်တယ်အဲ့လိုဘွားမှညောင်းအတွက်လည်းအရင်ကောင်းညောင်းဘောအရင်ကောင်းခဲ့တယ်လေအဲ့လိုမျိုးခုမှလည်းရအောင်တို့လားအောက်ဆုံးအော် sorry sorry အောက်ဆုံးဟာညောင်းဝင်နေမိကွာဒီဒီလဲက၄ရောက်ကလေးယောက်ကအရင်ချစ်တဲ့အကိုကြီးလိုမျိုးဟာဒါညမမွေးနေအဲကြောင့်ပို့ထူထားတာဖျားကဲမှဖျားကဲမှတော့ဟိုအဖေနဲ့အဖွားနဲ့နေရများအဖေကနေတိုင်းကိုတရားထိုင်တာတရက်ကိုတော့မှအဲ့တော့တစ်ခါတည်းမကောက်တော့ခဏခဏတရားထိုင်တယ်အလုတ်အိုင်းအလုတ်မထိုင်နဲ့တကြံတွင်းအဲ့လိုမျိုးလုံးဝအလုတ်မသွားရတဲ့ဆိုတရက်ကို၅ချိန်လားမသိဘူးတနိုင်ကြောထိုင်တယ်အဖေကအဖေရောအမေရောအဲ့ကြရင်ကြတော့အမေကကြတော့တရားထိုင်တော့သူဟိုဟာဆိုဖာပေါ်မှာအိပ်ပြီးတော့အဲ့လိုမျိုးပရီလေးစိတ်ပြီးတရားထိုင်တယ်ဟာအဖွားကတော့အားတိုင်းဟိုအဖွားကြတော့အသက်ကြီးရောအောက်မှာမထိုင်နိုင်တော့ဟိုခုံပေါ်မှာထိုင်တယ်အဖေကကြတော့ချင်းတော်နဲ့ညီမကူရရောညောကဘာသာရေးဝါနာပိုင်းရှိရဲ့အဲ့လိုမျိုးပေါ့ဖះအကြောင်းနေဖះတင်ရဲ့အကြောင်းနေကိုပြောတာအဲ့လို debate လို့မျိုးကွာကိုကမှားနေတယ်ထင်အဲ့လိုဆွေးနွေးချင်တာအဲ့လိုမျိုးဝါနာပိုင်းဘုံကြီးအကြောင်းမှနေတော့လည်းအဲ့လိုပဲဆရာတော်အရှင်စေကိနားတော့လည်းဆရာတော်နဲ့အမြင်နဲ့အဲ့လိုဖလှယ်ဘူးတာပေါ့ပြောမှဆိုရင် so ပြီးတော့အဲစာတင်ပေးရတယ်ဝါနာပိုင်းစာတင်ပေးရကြောင်းညောကအင်္ဂလိပ်စာပဲတင်ပေးရပေါ့ဒါပေမဲ့အဲ့လိုတခြားကုလုံအားနဲ့ကုသိုလ်ယူရတာကိုကြိုက်တယ်။သီလရှင်ဝတ်တော်ကလည်းအဲစာတွေပဲတင်ဖို့ပဲပြင်ဆင်နေရတည့်တည့်ဟိုလိုကိုယ့်ကိုဖះဆံရွတ်တယ်ပဋ္ဌာန်းရွတ်တယ်မေတ္တာတုပ်ရွတ်တယ်အဲ့လိုမျိုးဝါနာပါရဲ့ဒါပေမဲ့တရားနိုင်နိုင်ရလုံးဝမလုံးနိုင်တာတကယ် like ဘာလဲမသိဘူးအဲ့လိုငြိမ့်ငြိမ့်မနေနိုင်တာညောဒါပေမဲ့ညောမေတ္တာပို့ရဝါနာပါရဲ့ဘယ်လိုအကုန်လုံးမေတ္တာပို့ရရင်တော့အသေးကွဲတော့ကြာတည်မှာအဲ့တောက်တော့ပြန်ချစ်ပါစေပါရဲ့အဲ့လိုမျိုးငငယ်တော့ဖြစ်ဘူးရဲ့အဲ့လိုထရထရဘာမှတိတ်မတောင်းမတောင်းဘူးပါခွေးလေးလည်းမွေးထားတယ်အခွေးစီသွားမယ်အခု3កောင်ရှိရဲ့အជី1កောင်ရဲ့အဲ1កောင်ကအထီးနဲ့မှဆိုသူရထားတဲ့ကလေး1កောင်ရှိခီးအားက3နှစ်လောက်ရှိပြီချင်တယ်ဆိုနှစ်နှစ်နဲ့ခွဲလောက်ပဲရှိတဲ့ကောင်သူတို့လေးတွေရောသူတို့ကကြတော့ပထမကိုဝင်တော့ဆိုရင်အာ2កောင်မွေးရဒါပေမဲ့ပထမ1កောင်မွေးပြီးတော့သေသွားတယ်နောက်တစ်ကောင်ကထပ်မွေးတော့6နာရီလောက်ကြာတယ်။ဟိုချားတာကွာ။ဆိုတော့ဟိုအရင်မကြမ်းပါဘူးသူကလေးရတယ်။ဒါကဒုတိယကိုဝင်တဲ့တကောင်မဲရတကောင်မဲမွေးတာ။အဲတကောင်ကကြမ်းပါအောင်။အဲကောင်ဆိုတော့ဒီဟာအကြီးကောင်ကအန်ဇို။ဒီအမကကြာရွှေမုံ။ရွှေမုံကကြာတော့ညီမတို့ဟိုတခြားမွေးပြီးသားအိမ်ကနေယူလိုက်တာ။လက်ဆောင်ရတာပေါ့။အဲကြောင့်အလအ Giant Alaska Malamute ဒီကနေ့တော့အေးထဲမှာနေရမှာဒါပေမဲ့ရန်ကုန်ရောက်လာရှိလိုက်ဒါအသေးလေးသူက၄လပဲရှိသေးတယ်ဒါပေမဲ့အကြီးပဲကြောက်ဖို့ကောင်း၄လဟုတ်တယ်
July lah mamu itu July tu kau, anak kau nak kau lah bi. Kau ni dia apa belum cerita dia? Anjuran kau yang cerita, bi lembik kau yang cerita, yang cerita lu kau kau yang macam cerita, anjuran pung ni leh terima, ada kau itu yang cerita. Kau ya, ada mu. Kamau ni leh kau itu yang tegur kau lagi sian leh, ada terus lu mau ni leh kau itu is away ya leh lah. ที่อาจจะไม่รู้เราแค่รู้สิ่งนี้สักพอมาเราไม่บอกที่ไหนไหมในเส้นเวลาเนี่ยกำลังเนี่ยเอียงพอมาทุกเช้าเราไม่ชิวเอ้ยยังแช่ไหนสักอยู่เลยปีอาจจะเราไม่หูที่ไหนอยู่ยังเสียไม่ชิวยังเสียใช่เนี่ยอยู่เอียงเลยคอมเมนต์สุดไอเดียพิเศษแล้วเอาลองจิตุจิตมาเนี่ยเอาไปเลยเลยสักเอาไปบ้างเอาไปเลยเลยเอาไปเนี่ยบ้างเนาะท้าบ้างไหมจิตุจิตมา